63.5 kg quarter final အနီတောင်းမှကရင်လေးရာမညအာမန်ပြာတော့မှဝီလျံဒေါ်ယောယာပြာတော့မှစုတော်ငွေခမအပြာတော့မှဝီလျံဒူယိုးရာကိုဝင်းနိုင်မှစုတော်ငွေ3000ကျပ်ချင်းနဲ့မြောက်စားထားပါတယ်ခမThank you.
မအချီပြီးဆုံးရင်ဖြစ်ပါတယ်ခင်ဗျာဝိုင်းတော့ဟာရှင်းမယ်ခင်ဗျာဝိုင်းလေမှာနေရာယူမယ်ဆူတော်ငွေခင်ဗျာဝီလျံကိုကိုဝင်းနိုင်နေပြီးတော့ဆူတော်ငွေအားကောင်းချင်းမြောက်စားထားပါတယ်ခင်ဗျာ63.5kg quarter final မှာကရင်လေးရာမညအာမန်နဲ့ဝီလျံဒိုယိုးရာတို့ရှင်ပြိုင်တဲ့နေရာမှာကရင်လေးရာမညအာမန်မှာဆက်လက်မရှင်ပြိုင်နိုင်တော့တဲ့အတွက်ဝီလျံဒိုယိုးရာနိုင်ရရှိသွားပါတယ်ခင်ဗျာရောသားဆရာကြီးလေးလုံးနဲ့6ပေါင်းနဲ့တိတ်တိတ်ကြွလေးမြှောက်ဆမ်းပါဦးခင်ဗျာ